ဒီဟာဒီပရီးမီးယားလိဂ်ရဲ့အကောင်းဆုံးအပြောင်းအရွှေ့အဖြစ်သတ်မှတ်ခံလိုက်ရတဲ့ဘိုင်ယန်အမှုအားလုံးပဲမင်္ဂလာပါဗျဖော်ဘောအဖမ်လီမှနေပြန်လဲပြီးတော့ကြိုဆိုလိုက်ပါကျွန်တော်ဒီနေ့စပေးသွားခြင်းတဲ့အကြောင်းအရာလေးကမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်ကစားသမားဖြစ်တဲ့ဘိုင်ယန်အမှုကဆိုရင်တော့ပြန်ဒီနေ့မှာဆိုရင်တော့ပရီးမီးယားလိဂ်ရဲ့အကောင်းဆုံးခေါ်ယူမှုအဖြစ်ရွေးချယ်ခံလိုက်ရပြီဖြစ်ပါရဲ့ဗျဘိုင်ယန်အမှုကဆိုရင်တော့ယူနိုက်တက်ကိုရောက်ရှိလာကြတဲ့ကအသင်းရဲ့တိုက်စစ်မှာဆိုရင်တော့အရေးပါတဲ့ကဏ္ဍကနေပါဝင်နေတာပါအထူးသဖြင့်ပြီးခဲ့တဲ့အေဗာတန်နဲ့ပွဲမှာဆိုရင်လည်းဆက်ကိုတွင်းဂိုးတွင်းနိုင်ဖို့အတွက်အဖိုးတန်အနိုင်ကိုဖန်တီးပေးခဲ့တယ်လို့နွေရာသီအပြောင်းရွှေ့မှာခေါ်ယူခဲ့တဲ့ကစားသမားတွေထဲမှာဆိုရင်တော့အထီးရောက်ဆုံးနဲ့စွမ်းဆောင်ရည်ပြသနေသူလည်းဖြစ်ပါတယ်ယခုလိုအတိမတ်ပြုခံရတာကယူနိုက်တက်ရဲ့အပြောင်းရွှေ့ဈေးကွက်အောင်မြင်မှုကိုတက်မှတ်ပြသနေတာဖြစ်ပြီးတော့နီးပြမိုက်ကယ်ကာရီရဲ့လက်အောက်မှာဆိုရင်တော့အန်ဘူးမိုရဲ့ခြေစွမ်းပို့ပြီးတော့တည်ငြိမ်လာတာကိုတွေ့ရပါတယ်ပြည်သက်ကြီးရောအန်ဘူးမိုနဲ့ပတ်သက်ပြီးတော့ဒီယာဒီတကယ်ပဲဒီယာဒီရဲ့အကောင်းဆုံးအပြောင်းရွှေ့လို့ထင်ကြလားအားလုံးပဲကျေးဇူးတင်ပါတယ်